Hi အတန်တော့ကောင်းဖို့အတွက် number 1အရေးကြီးဆုံးကအဆုံးသတ်အတန်မှန်ကန်ရေးပြ because အဆုံးသတ်အတန်မှမမှန်ဘူးဆိုရင်အတန်ထွက်နဲ့ပတ်သက်တဲ့ general feature တွေအကုန်လုံးကအလကားဖြစ်ဖို့ရှိတယ်ဒါကြောင့်ကျွန်တော်တို့ကအဆုံးသတ်အတန်မှန်ဖို့ number 1ဦးစားပေးပြီးတော့လေ့ကျင့်ရတယ်အဲ့လိုလေ့ကျင့်လို့ရအောင်လဲကျွန်တော်တို့ဒီလို ending sound series လေးတွေပေါ့နော်တင်ပေးခဲ့တာနောက်ဆုံးတင်ခဲ့တာကျွန်တော် G တန်ကိုတော့တင်ပေးခဲ့ပြီးပြီ and ဒီနေ့ K နဲ့ဆုံးတဲ့စကားလုံးတွေကိုအတန်ထွက်လေ့ကျင့်ခြင်းလို့ပါ so တခါတည်းလေ့ကျင့်ရအောင်နော်ကျွန်တော်အရှေ့ကနေအတန်ထွက်ချပေးမယ် learner တို့အနောက်ကနေလိုက်ရွတ်ပေါ့ so here we go look book took နောက်ကဖြစ်နေပါစေနော်တော့လေမုတ်တန်ပါရပါတယ်ဆိုတော့လေ like look but took အဲ့လိုမျိုးသွားလို့မရ look book took luck truck duck ဖြစ်နေပါစေနော် rock lock clock British လို့ဆိုရင်တော့ rock lock clock အဲ့လိုထားမှာပေါ့ but American တွေကအော့အတန်မှန်တယ်များအားတန်ပြောင်းလိုက်မှာ哦အဲ့တော့ rock clock or lock and also TikTok Facebook because TikTok Facebook အမျိုးတွေမရောက်ပါနော် TikTok British လို့ဆိုရင်တော့ TikTok American လို့ TikTok Facebook နောက်ကလေးပါပါစေဒီ K တန်ချက်လေးကျင့်တာတိတ်အခက်ခဲမရှိဘူးအထူးသဖြင့် K ရဲ့နောက်ကနေ S ပါလာရင်တော့ဒုက္ခရောက်တယ်KS အတန်နဲ့ဆုံးတဲ့စကားလုံးလေးတွေ box ဘောက်မဟုတ်ပါနော် box British လို့ဆိုရင်တော့ box American လို့ box socks socks clocks mix fix sixရေးရခါလောက်ကြတော့ so အဆင်ပြေတယ်အရင်ဆုံးလေ့ကျင့်ကြည့်အိမ်မှာကလေးတွေမရှိဘူးဆိုရင်ရဲရဲလေ့ကျင့်လိုက်ရတယ်ဖုန်းရေးဆိုရင်ဆိုပလေးစေညံ့ကြွလေရှာ sorry but ဖုန်းရဲ့ဘေးကိုခက်ဝေးဝေးကနေလေ့ကျင့်ပါနော်ခဏနော် yeah but အဲ့တော့မှ six fix tricks and finally freaks and ဒီ K တန်နဲ့ဆုံးတဲ့စကားလုံးတွေကိုလေ့ကျင့်လို့ရအောင်ရယ် KS နဲ့ဆုံးတဲ့စကားလုံးတွေကိုအတန်ထွက်လေ့ကျင့်လို့ရအောင်ကျွန်တော် tongue twister နှစ်ခုဖန်တီးထားတယ်ကျွန်တော်အရှေ့ကနေလိုက်ရွတ်ပေးမယ်အနောက်ကနေတခါတည်းလိုက်ရွတ်ကြည့်အောင် Nick's black stick struck a thick brick on a slick track so why မဟုတ်လားရွတ်လို့အဆင်ပြေတယ်ပြောကြည့်ပါနော် Nick's black stick struck a thick brick on a slick track that's easyဒီတခါ KS Max packs snacks and stacks books in sacks ဖျားပြန်ရေးကြည့်ပါနော် Max packs snacks and stacks books in sacks နည်းနည်းမြင်ရေးကြည့်အောင်နော် Max packs snacks and stacks books in sacks ဟုတ်ပြီနော်ဒီလိုလေးကျင့်ပါနော်အဆင်ပြေပါတယ်ဖြည်းဖြည်းချင်းပြန်ပြီးတော့မှပြောချင်မယ် Max packs snacks and stacks books and sacks yeah that's it that's the tongue twister but တေချာလေးလေ့ကျင့်ပါနော်အဲ့တခုလေဒီလို ending sound တွေကိုလေ့ကျင့်တဲ့ဗီဒီယိုလေးတွေတင်ပေးတာသဘောကျတယ်နောက်ထပ်လည်းတင်ပေးစီချင်သေးရဲ့ဆိုရင်ကျေးဇူးပြု comment ထဲမှာ more လို့တော့ရေးထားပြရနော်2025မှာ pronunciation ကောင်းအောင်လေ့ကျင့်ဖို့ဆုံးဖြတ်ထားတဲ့ learner တွေအတွက်သတင်းကောင်းတစ်ခုရှိပါတယ်။ဒီဥစ္စာကသတင်းကောင်းလည်းဖြစ်တယ်။တစ်ဆက်တည်းမှာအသိပေးချက်လည်းဖြစ်တယ်လို့ကြော်ညာလည်းဖြစ်ပါမယ်။ဒါပေမဲ့ကျေးဇူးပြည့်အဆုံးထိတော့နားထောင်ပေးနော်။ learner တို့သဘောကျမဲ့သတင်းကောင်းနှစ်ခုတောင်ရှိပါတယ်။ဒီလိုပြကျွန်တော် class မှာ Phonetics course ရှိရလေနော်သူက face to face class ဖြစ်တယ်ပြီးတော့ basic to advanced ကိုတခါတည်းတွန်းပို့ပြီးတဲ့ course ပေါ့လေဒါပေမဲ့ဒီ course တက်ဖို့တချို့ learner တွေအတွက်အချိန်အဆင်မပြေတဲ့ပြဿနာလေးတွေရှိနေခဲ့တာ哦ဆိုတော့သတင်းကောင်း number 1ကကျွန်တော် pronunciation class ကို video class နဲ့ဖွင့်ပါမယ်တစ်လပိုင်းထဲမှာဖွင့်ပါမယ်yes ဆိုတော့ကျွန်တော်မကြခင်တော့ကြီးညာပေးမယ်ဒါပေမဲ့ video class ဖြစ်တဲ့အတွက် learner တို့အချိန်အဆင်မပြေမှာစိုးရင်စရာမရှိတော့သတင်းကောင်း number 2ကဒီနေ့ကနေလာမဲ့10ရက်နေ့အထိပေါ့နော်နောက်ဆုံးထားပြီးတော့မှဒီ video class ကိုတင်အပ်မယ်ဆိုရင် 40% discount ရှိပါမယ်10ရက်နေ့အထိပဲရမယ်ပေါ့နော် 40% discount ဖြစ်ပါတယ် and ဒီ course ကိုစိတ်ဝင်စားရဲဆိုရင်တော့ကျေးဇူးပြုဒီ video ရဲ့ comment ထဲမှာဖြစ်စေ or ကျွန်တော်ရဲ့ Facebook page or TikTok or Telegram account တွေပေါ့နော်အဲ့ကနေ CB ကနေလာပြီးတော့လဲ Phonetics လို့ရေးထားပြီးလို့ရပါတယ်
video class နဲ့ face to face class နှစ်ခုကြာကွဲပြားမှုလေးကိုလည်းကျွန်တော်အနေငယ်လေးပြောပြရစီကျွန်တော်ဒီအကြောင်းအသေးစိတ်တော့ကျွန်တော်နောက်နေ့ကျမှ video တစ်ခုလုပ်ပြီးတော့မှရှင်းပြပေးမှာပေါ့နော် but ဒီနေ့ကလေးကပြောထားမယ်ဆိုရင်လည်းတို့ဒီနေ့ကလေးကသင်တန်းလေးအပ်ထားလို့ရရလေအဓိကတော့ကွဲပြားမှုနှစ်ခုရှိပါမယ် number 1ကကျတော့မလုပ်မနေရစနစ်က video class မှာမလုပ်နိုင်တော့ပါဘူး because သူက face to face class မှာမလုပ်မနေရစနစ်ကိုကျွန်တော်တင်းတင်းကြပ်ချမှတ်လို့ရမှာလေနော် video class ကအဲ့လိုမျိုးချမှတ်ရတယ်ခက်ပါတယ်ဒါပေမဲ့ကွာပုံမှန်လေ့ကျင့်သွားရုံပဲလေ why not လေ့ကျင့်စရာလည်းကျွန်တော်ပေးထားမယ်ဗျာ lesson တွေ video တွေနဲ့လည်းရှိမယ်ဆိုတော့အဆင်ပြေတယ် and ဒုတိယတစ်ခုကျတော့မြန်မာမှာပြည့်ပြည့်စုံစုံဖြစ်မှာမဟုတ် because တချို့ lesson တွေကြာကျွန်တော် face to face သင်ပေးမှအဆင်ပြေရပေါ့နော်ဒါပေမဲ့အဲ့လိုပြောလို့လဲဟို lesson တွေအများကြီးရော့သွားမှာမဟုတ် 80% လောက်တော့ lesson တွေကတော့ဒီ video class ထဲမှာလည်းရှိနေမှာပဲဆိုတော့ maybe advanced level အထိတော့ရောက်ချင်မှရောက်လိမ့်မယ်ဒါပေမဲ့ learner တို့တော့လုံလောက်တာထတော့မှပိုတဲ့ lesson တွေတော့ဒီ video class မှာရမှာဖြစ်ပါတယ်ပြီးတော့တစ်ဆက်ထဲမှာတန်းတန်းကြီးရဲ့ 40% အထိလည်း discount ရအောင်မှာဆိုတော့ဒီဥစ္စာလည်းမိုက်တယ်လေနော်ဆိုတော့ဆောင်းနာလိုမျိုး CV ကနေဖြစ်စေ comment ထဲမှာဖြစ်စေဆက်သွယ်ထားပြီးပါနော် Phonetics လို့ရေးထားပြီးလို့ရပါတယ်